ပင်လေမူရောင်ရှိနေတဲ့တိုင်ဖုန်းမော်နိုင်မန်းဤအရှင်ကြောင့်မြန်မာနိုင်ငံမှာနေရက်ဆက်တိုင်မူရမယ်လို့စစ်ကောင်စီရဲ့မိုးလေဝသနဲ့ဇလဗီရာညွှန်ကြားမှုဦးစီးဌာနမိုးစနကဒီနေ့နိုဝင်ဘာ16ရက်မှာထုတ်ပြန်ပါတယ်။နာမည်နဲ့ရဲ့တွင်နေပြီးတော့မန္တလေးတိုင်ပဲခူးတိုင်ကျန်းမုံတိုင်အေရီတိုင်တနင်္လာနေ့တိုင်ပါဝင်ရှမ်းပြည်နယ်ကရင်ပြည်နယ်နဲ့ မော်ဘီနေရုံမှာနေရာခွဲခြားမှနေရာကျဲကျဲမူရနိုင်မယ်လို့သိရပါဗျ။လက်ရှိမူစပါရိတ်သိမ်းချိန်မှာလေပွေလှိုင်းတွေဟာအာရှတိုက်ကုန်မြေဘက်ကိုဝင်ရမှုများပြနိုင်တာကြောင့်အဖြစ်မိုးအဖြစ်ကြုံတွေ့ရနိုင်တယ်လို့မြို့သားညီညွတ်ရေးဆိုရာ NUG လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနအမိုးအေရှီတီအမ်ကအတည်ပြုထားပါတယ်။အခုနှစ်မိုးတုံရာသည့်ပြီးဆုံးချိန်ကာလမှာမနစ်ကတည်းတောင်တီးဥပင်နယ်ပြင်နယ်ပစိဖိတ်သမုဒ္ဒရာအနောက်ပိုင်းတို့မှာ တိုင်ဖုန်းမုန်တိုင်းနဲ့ဆက်ဆက်နေတဲ့လေပွေလှိုင်းတွေဝင်ရောက်မှုများပြီးအဆိုပါအရှိနေပွေလှိုင်းနဲ့မုန်တိုင်းငယ်တက်ရောက်မဲ့အခြေအနေတွေကိုနိုဝင်ဘာဒီဇင်ဘာလအထိတတိပြုရန်လိုတယ်လို့ NUG ရဲ့ MOHDM ကဒီနေ့နိုဝင်ဘာ16ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။